အားလုံးပဲမြင်လာအောင်များမိုင်းတက်မြန်မာကနေပဲပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်ဆိုထားပါဒီနေ့ကျွန်တော်ရဲ့ gaming day အစီအစဉ်မှာအလှည့်ကျလာတဲ့ဖုန်းလေးကတော့ Samsung ရဲ့ A series ဖုန်းတွေထဲမှာအမြင့်ဆုံးဖုန်းလုံးလို့ပြောလို့ရတယ် Samsung Galaxy A73 5G ပဲဖြစ်ပါတယ်ဒီဖုန်းမှာသုံးမိထားတဲ့ SoC က Snapdragon 778ဘက်တရီကတော့ 5000mAh ဘက်တရီဖြစ်ပါတယ်ဂိမ်းဆော့တာဘယ်လိုအခြေအနေရှိမလဲတကယ်ရောဆော့လို့ကောင်းရင်လားကျွန်တော်တို့ဒီလိုကြည့်ကြည့်လိုက်အောင်အရင်ဆုံးကျွန်တော်တို့ဒီဖုန်းနဲ့ PUBG News State ကိုစပြီးတော့ဆော့ကြတာပေါ့ဒီဖုန်းမှာ PUBG News State ကိုဆော့မယ်ဆိုရင် graphic ကို ultra frame rate ကို max အမြင့်ဆုံးထားပြီးတော့ဆော့လို့ရတယ်ဒီဂိမ်းကိုစဆော့ပြီးတော့7 minute အတွင်းမှာတဲ့ဖုန်းရဲ့အပူချိန်ကတက်လာတာကိုကျွန်တော်သတိထားမိတယ်တနင်္လာနေ့လောက်ဆော့ပြီးတော့တဲ့အချိန်မှာတော့ဖုန်းရဲ့အားက18ရာခိုင်နှုန်းလောက်ကုန်သွားခဲ့ပါတယ်နည်းနည်းလေးပူလာတာကလွယ်လို့ရွှေရှင်ထစ်တာတွေဟန်တာတွေလက်တာတွေတော့ဘာတစ်ခုမှကျွန်တော်တို့မကြုံခဲ့ရဘူးအဲ့ဒါလေးတော့ကျွန်တော်တို့သဘောကျတယ်ဒီဂိမ်းကိုကျွန်တော်ဆော့ပြီးသွားပြီဆိုတော့ကျွန်တော်တို့နောက်ထပ်ဂိမ်းတစ်ခုအနေနဲ့ကျွန်တော်တို့ graphic impedance စားပါတယ်ဆိုပြီးတော့နာမည်ကြီးနေတဲ့ Genshin Impact ဂိမ်းကိုဆက်ပြီးတော့ဆော့ကြတော့ပေါ့ဒီဂိမ်းမှာတော့ graphic ကို highest ကိုအမြင့်ဆုံးထားပြီးတော့ဆော့လို့ရတယ်ဆော့ပြီးသိပ်မကြခင်အချိန်မှာပဲပထမထပ်ကိုအပူချိန်ကပို့ပြီးတော့တက်လာတာကိုကျွန်တော်သတိထားမိတယ်9ဝက်လောက်ဆော့ပြီးသွားတဲ့အခါမှာတော့ဖုန်းကတော်တော်လေးကိုပူနေတယ်ဒါပေမဲ့အဆင်ပြေပြေနဲ့တော့ဆော့လို့ရနေသေးတယ်တနင်္လာနေ့စရိုက်ဆော့ပြီးတဲ့အခါမှာတော့ဖုန်းရဲ့အားက22ရာခိုင်နှုန်းလောက်ကုန်သွားခဲ့တယ်ဖုန်းပူလာတာကလွယ်လို့ရွေးရှင်ကြံလာတော့ကျွန်တော်ဘာမှမဖြစ်ဘူးဂိမ်းဆော့တဲ့အခါမှာကျွန်တော်ထစ်တာတွေလက်တာတွေရောကျွန်တော်ဘာမှမကြုံခဲ့ရဘူးကျွန်တော်တွေးခဲ့တာကဒီဖုန်းကဂန်ရှင်အင်ပက်ဂိမ်းမှာကျွန်တော်ဆော့ပြီဆိုလို့ရွေးရှင်ဖုန်းပူလာတာနဲ့အမှကျွန်တော်တို့ frame drop တာတွေကျွန်တော်လက်တာတွေဟန်းတာတွေဖြတ်လာမယ်လို့ကျွန်တော်ထင်မိတယ်ဒါပေမဲ့အဲ့လိုမျိုးလေးတွေကျွန်တော်မကြုံခဲ့ရဘူးဒါကလည်းကျွန်တော်ကတနင်္လာနေ့ပဲဆန်ပြီးတော့ဆော့ခဲ့လို့ဖြစ်ပါလိမ့်မယ်ဂန်ရှင်အင်ပက်ဂိမ်းကို4နိုင်9နိုင်လောက်စားလိုက်ဆော့မယ်ဆိုရင်တော့ဖြင့်ဖုန်းကနည်းနည်းလေးထစ်တာတွေလက်တာတွေဖြတ်လာမယ်လို့ကျွန်တော်ထင်မိတယ်ကန်ရှင်အင်ပက်ဂိမ်းကိုဆော့ပြီးတဲ့အခါမှာတော့ကျွန်တော်တို့ထုံးစံအတိုင်းပဲ S9 ကိုကျွန်တော်ထပ်ပြီးတော့မောင်းကြည့်တယ်ဒီဂိမ်းကိုဆက်ပြီးဆော့တဲ့အခါမှာတော့ပထမဂိမ်းနှစ်ခုထပ်တော့အပူချိန်ကမရှိတော့ဘူးဖုန်းရဲ့အပူချိန်ကတိတိကျကျကိုရောကျသွားတယ်နောက်ပြီးတော့ဂိမ်းကိုလည်းအဆင်ပြေပြေနဲ့ဆက်ပြီးတော့ဆော့လို့ရတယ်တနင်္လာနေ့လောက်စရိုက်ဆော့ပြီးသွားတဲ့အခါမှာတော့ဖုန်းရဲ့အားက18ရာခိုင်နှုန်းလောက်ကုန်သွားခဲ့တယ်။တခြားကျွန်တော်တို့မောင်းနေရင်းနဲ့ထက်သွားတာလို့လက်သွားတာလို့တော့ဘာတစ်ခုမှမကြုံခဲ့ရဘူး။အဲ့ဒီချက်လေးတွေကသဘောကျဖို့ကောင်းနေသေးတယ်။ကျွန်တော်ရဲ့ gaming day အစီအစဉ်မှာနောက်ဆုံး game တစ်ခုအနေနဲ့ကဒီဖုန်းမှာကျွန်တော် PUBG Mobile ကိုဆက်ပြီးတော့ဆော့တယ်။ကျွန်တော်တို့ PUBG Mobile ကတော့ဒီဖုန်းမှာကျွန်တော် graphic ကို HDR frame rate ကို ultra ထိအမြင့်ဆုံးထားပြီးတော့ဆော့လို့ရတယ်။တခြားသောဖုန်းတွေလိုမျိုးကျွန်တော်တို့ graphic ကို ultra HD ထိတော့ဆော့လို့မရသေးပါဘူး။အဲ့ဒီ setting အတိုင်းကိုကျွန်တော်စပြီးတော့ဆော့ကြည့်ခဲ့တဲ့အချိန်မှာတိတ်မကြခင်အချိန်မှာပဲဖုန်းရဲ့အပူချိန်ကတိတိကျကျကိုပြန်ပြီးတော့တက်လာတယ်။နိုင်ဝဲလောက်စားတဲ့ဆော့ပြီးသွားတဲ့အချိန်အထိကိုထစ်တက်တယ်လက်တာတွေတော့ကျွန်တော်ဘာတစ်ခုမှမကြုံခဲ့ရဘူး။တနင်္လာလောက်စားတဲ့ဆော့ပြီးသွားတဲ့အခါမှာတော့ဖုန်းရဲ့အားကကျွန်တော် 20 ရာခိုင်နှုန်းလောက်ကုန်သွားခဲ့တယ်။ဆော့နေနဲ့ကျွန်တော်သတိထားမိတာကဒီဖုန်းကနည်းနည်းလေးပူလာတဲ့အပြင်ကိုဖုန်းအား30ရာခိုင်နှုန်းအောက်ရောက်သွားတဲ့အခါမှာနည်းနည်းလေးထစ်တာလေးလေးလက်တာလေးတွေကျွန်တော်စပြီးတော့ကြုံလာတော့ကိုကျွန်တော်သတိထားမိတယ်။အဲ့တော့ညီကုန်းကျုံနေနဲ့ကျွန်တော်ပြောမယ်ဆိုရင်တော့ဖြင့်ဒီဖုန်းကကျွန်တော်ဆမ်းပြီးဆော့ခဲ့တဲ့အတွေ့အကြုံရပြောမယ်ဆိုရင်တော့ဖြင့်အား30ရာခိုင်နှုန်းအောင်မရောက်ခင်အထိကိုတော်တော်လေးကောင်းတဲ့ gaming performance ကိုရတယ်လို့ကျွန်တော်ပြောလို့ရတယ်ကျွန်တော်ကအရင်တုန်းက Samsung Galaxy A3 ဖုန်းတွေနဲ့ gaming ဆော့ရတာကိုကျွန်တော်ကသဘောကျခဲ့တဲ့သူတယောက်တော့မဟုတ်ဘူးဒါပေမဲ့ဒီဖုန်းကတော့အဲ့လိုမဟုတ်ဘူးဒီကောင်းရဲ့ gaming performance ဘိုင်းကဆော့လို့ရတယ်အဆင်ပြေတယ်ဆိုတဲ့ခံစားမှုမျိုးကိုရတယ်PUBG လို game မျိုးကိုဆော့ခဲ့တဲ့အခါမှာလည်းရန်သူရဲ့မြင်ကွင်းကိုကျွန်တော်တို့ရှင်းရှင်းလင်းလင်းနဲ့မြင်ရပြီးတော့သူ့မှာပါလာတဲ့ Dual Stereo Speaker ကတော်တော်လေးကိုမှကောင်းတယ်ရန်သူခြေတံကိုကျွန်တော်ရှင်းရှင်းလင်းလင်းနဲ့ကြားရတယ်ရန်သူကကိုယ့်ရဲ့ညာဘက်ကတနက်ပစ်တယ်ဆိုလို့ရှိရင် Speaker ရဲ့အောက်ဘက်ကအတန်ထွက်ပြီးတော့ရန်သူကကိုယ့်ရဲ့ဘယ်ဘက်ကနေပြီးတော့တနက်ပစ်တယ်ဆိုလို့ရှိရင် Speaker ရဲ့အပေါ်ဘက်ကအတန်ထွက်တာတွေကတော်တော်လေးကိုမှသဘောကျဖို့ကောင်းတယ်တခုတတိပေးကျင်တာကကျွန်တော်ကအခု gaming desk လုပ်ခဲ့တာက aircon ခန်းထဲမှာ wifi ဖွင့်ပြီးတော့ကျွန်တော်တို့ screen refresh rate ကိုကျွန်တော် 120Hz မှာထားပြီးတော့ဆော့ခဲ့တာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့က mobile data ဖွင့်ပြီးတော့ဖုန်းကိုကျွန်တော်နေအောင်ကြည့်နေတဲ့ဒါရိုက်ထိတွေ့တဲ့နေရာမှာသာ game ဆော့မယ်ဆိုရင်တော့ဖြင့်ကျွန်တော်အခုပြထားတဲ့ data တွေကနည်းနည်းလေးလွဲကောင်းလွဲနိုင်နေမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဆော့ခဲ့တာက aircon ခန်းထဲမှာဆော့ခဲ့တာကြောင့်လည်းဖြစ်ပါတယ်ဟိုတကယ်လို့များမိတ်ဆွေအနေနဲ့ကကျွန်တော်တို့အပြင်ဘက်မှာသာဆော့မယ်ဆိုရင်တော့ဖြင့်ဖုန်းရဲ့အပူချိန်ကဒီထက်ပိုပြီးတော့ပူနိုင်တယ်ဆိုတာကိုတော့ကျွန်တော်သတိပေးခြင်းပါတယ်
အဲ့တော့ကျွန်တော်ဂိမ်းမီတဲ့အစီအစဉ်လေးကလည်းတော်လေးရှည်သွားခဲ့ပြီဖြစ်ပါတယ်။ဒီကုန်းကျုံနေနဲ့ကျွန်တော်ပြန်ပြီးတော့ပြောမယ်ဆိုရင်တော့ဖြင့်ဒီဖုန်းကဂိမ်းဆော့လို့ကောင်းတဲ့ဖုန်းလားလို့မေးမယ်ဆိုရင်တော့ဖြင့်ကျွန်တော်ဆော့ခဲ့ကြည့်ရသလောက်တော့ဂိမ်းဆော့ရတာအဆင်ပြေတယ်။အား30ရာခိုင်နှုန်းအောင်မရောက်ခင်အထိကိုတော်တော်လေးအဆင်ပြေခဲ့တယ်ဗျာ။ဖုန်းကပူလားဆိုရင်တော့ဖြင့်ပူတယ်။ဘယ်နာနဲ့ကပူလဲဆိုရင်တော့ဖြင့်ဒီဘက်ကင်မရာအပေါ်ဘက်တဝိုက်ကတော်တော်လေးကမှပူတယ်လို့ပြောလို့ရတယ်။အဲ့တော့ဒီဖုန်းကဂိမ်းဆော့ဖို့အတွက်ကိုအသီးသန့်ဝယ်တင်လားဆိုရင်တော့ဖြင့်ကျွန်တော်အနေနဲ့ကတော့ဂိမ်းဆော့လို့ကောင်းတာမှန်ပင်မဲ့လို့မဝယ်သင့်ဘူးလို့တော့ကျွန်တော်ပြောချင်တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ဈေးနှုန်းကြောင့်ပါ။ဒီကောင်ရဲ့ဈေးက12သိန်းကျော်တယ်။12သိန်းကျော်တဲ့ဖုန်းတစ်လုံးမှာကျွန်တော်တို့ဂိမ်းဆော့လို့ကောင်းတယ်မှန်တယ်။ဒါပေမဲ့ကျွန်တော်တို့ဈေးကွက်ထဲမှာပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဖြင့်12သိန်းဝန်းကျင်မှာဒီထက်ပိုပြီးတော့ gaming performance ကောင်းတဲ့ဖုန်းတွေဈေးကွက်ထဲမှာရွေးချယ်ဖို့အများကြီးရှိနေသေးတယ်။ကိုက Samsung ဖုန်းမှကြိုက်တယ်။ Samsung Galaxy A73 ကိုလည်းသဘောကျတယ်ဆိုရင်တော့ဖြင့်ကျွန်တော်မတားဘူးဝယ်လို့ရတယ်။ဂိမ်းဆော့ရတာတော်တော်လေးကိုမှအဆင်ပြေတယ်။ဒါပေမဲ့ဒီကြိုပီရကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဖြင့်ဈေးနည်းနည်းများနေသေးတယ်ဖုန်းတုံးလို့ပြောရင်လည်းပဲကျွန်တော်ကဂိမ်းမီတဲ့အစီအစဉ်လေးကိုဒီမှာလည်းအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့တယောက်စီတိုင်းတယောက်စီတိုင်းကိုလည်းကျေးဇူးတင်လို့แชร์ပေးသွားကြတဲ့မိတ်ဆွေတို့ကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်အစီအစဉ်မှာကျွန်တော်ထပ်ပြီးတော့ဆုံကျင်ပါသေးတယ်ခင်ဗျာ